Honduras နိုင်ငံကဒေသတစ်ခုမှာသေဆုံးသွားတဲ့ဆယ်ကျော်သက်ရွယ်ကောင်လေးတယောက်အတွက်မိသားစုကအတုပအခမ်းအနားပြုလုပ်နေချိန်မှာအဲ့ဒီကောင်လေးကသူ့တငယ်ချင်းစီကိုဗီဒီယိုကောနဲ့ဆက်သွယ်လာခဲ့တာကြောင့်လူအများထိတ်လန့်သွားခဲ့ရပါတယ်အသက်18နှစ်အရွယ်အိုစမန်အဒိုနီအာဘီနာလို့စစ်ဆေးအဖြစ်ထုတ်ထားသူရဲ့အလောင်းကိုဥကောင်းနဲ့လဲဘင်းမှာတနတ်တန်းရအများပြနဲ့အော်တိုဘာလ15ရက်ကရုပ်ပြက်ဆင်းပြက်ဖြစ်နေတာကိုရှာတွေ့ခဲ့ပါတယ်အလောင်းကိုအခောင်းထဲထည့်ထားပြီးအတုပအခမ်းအနားပြုလုပ်နေချိန်မှာအဲ့ဒီတေသွားပြီလို့ထင်ထားတဲ့ကောင်လေးကသူ့ရဲ့တငယ်ချင်းတယောက်စီဗီဒီယိုကောနဲ့ဆက်သွယ်လာတာကြောင့်အတုပမှာရောက်ရှိနေသူတွေအထိတ်တလန့်ဖြစ်သွားခဲ့ရပါတယ်အိုစမန်ရဲ့တငယ်ချင်းကနောက်ပြောင်နေတာလို့အိုစမန်ရဲ့မိခင်ဗီမာဖူယန်တစ်တယောက်စောစောပိုင်းမှာထင်မှတ်သွားခဲ့ပေမဲ့သူ့ရဲ့သားကသူ့စီကိုလည်းဗီဒီယိုကောနဲ့ဆက်သွယ်လာခဲ့ပါတယ်နောက်ပိုင်းစစ်ဆေးမှုတွေအရအမှန်တကယ်သေဆုံးသွားတဲ့လူငယ်ဟာအိုစမန်နဲ့အရွယ်ချင်းတူသလိုရုပ်ချင်းလဲခက်ဆင်ဆင်တူတူတယောက်ဖြစ်နေတာကိုသိလာခဲ့ရပါတယ်။အိုစမန်ဟာပြီးခဲ့တဲ့သတင်းသုံးပတ်ကအင်းကနေထွက်သွားပြီးဂွာတီမာလာမက္ကဆီကိုနယ်စပ်ကိုရောက်ရှိနေချိန်မှာသူ့တငယ်ချင်းစီကိုဗီဒီယိုကောနဲ့ဆက်သွယ်ခဲ့တာဖြစ်ပါတယ်။သူဟာအမေရိကန်ကိုဝင်ရောက်ဖို့အင်းကထွက်သွားခဲ့တာဖြစ်ပြီးသူ့အသက်ရှင်လျက်ပျော်ပျော်ရွှင်ရွှင်ရှိနေကြောင်းသူ့မိခင်နဲ့တငယ်ချင်းတွေကိုပြောပြခဲ့ပါတယ်။ဒီဖြစ်ရတဲ့ပတ်သက်လို့ရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးရမှာတေဆုံးနေသူဟာအသက်15နှစ်အရွယ်ဂျင်မီဆာမီယန်တိုဆိုသူဖြစ်နေတာပါသူကလည်းပျောက်ဆုံးနေတဲ့လူငယ်တစ်ယောက်ဖြစ်တယ်ဆိုတာသိလာရပြီးသူ့ရဲ့အလောင်းကိုသူ့ရဲ့နေအိမ်စီရွှေ့ပြောင်းပေးခဲ့ရပါတယ်